အလုံးမဲ့မင်္ဂလာပါ Basic TV ကနေကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်မျှဝေပေးခြင်းတဲ့အကြောင်းအရာလေးကတော့ခေါင်းလျှော်ဖို့လိုအပ်နေပြီဆိုပေမဲ့ခေါင်းလျှော်ဖို့အဆင်မပြေအချိန်မရှိတော့တဲ့အခါစပင်ကိုလှပတန့်ရှင်းအောင်ဘယ်လိုပြင်ဆင်ရမလဲဆိုတဲ့အကြောင်းလေးပဲဖြစ်ပါတယ်ပထမဆုံးနည်းလမ်းကတော့ baby powder ကို dry shampoo ဖြစ်သုံးပေးရမှာပါတခါတလေမနှက်စောရပြင်သွားဝတ်ရှိရဒါပေမဲ့ညနေနေပြီဖြစ်လို့ခေါင်းလျှော်ဖို့လည်းအဆင်မပြေတော့ဘူးဆိုရင်ဘေဘီပေါင်တာကိုခေါင်းဝန်းနဲ့ဖြူလိုက်ပြီးတော့အိပ်ရာဝင်လိုက်ပါပေါင်တာမုံတွေကသစ်စပင်ပေါ်ကအညစ်အကြေးနဲ့အဆီတွေကိုဆုပ်ယူပေးမယ့်အပြင်စပင်ကိုလည်းမှုပြတဲ့ရင်းနှံတွေပိတ်ဆက်နိုင်ပါတယ်မနှက်နိုးလာတဲ့အခါမှာတော့သစ်စပင်ကအပြင်ထွက်ဖို့အတွက်အဆင်သင့်ဖြစ်နေအောင်မြင်ရပါလိမ့်မယ်နောက်ထပ်နည်းလမ်းတစ်ခုကစပင်ကိုခပ်ပဝဖြစ်အောင်လုပ်ပြီးတော့ဇာတ်လုံးထုတ်လိုက်ပါပထမဆုံးစပင်ကိုပိုနီတေးခက်မြင့်မြင့်စီးခြင်းအရင်ဆုံးစပင်သားပွားအောင်ဘီနဲ့ချစ်ထုတ်လိုက်ပါပြီးတော့မှပိုနီတေးခက်မြင့်မြင့်စီးပြီးတော့စတုံးကိုခက်ပွားပွားလေးထုံလိုက်ပါဒါဆိုရင်ခေါင်းမလျှော်ရသေးလဲစပင်ကနှာနေမှာပါနောက်ထပ်နည်းလမ်းကတော့စပင်ကိုအရေးကြီးတဲ့ပေါ်ရံလေးပဲလျှော်ပေးပါတစ်စပင်ကအုံထူရာမို့ခေါင်းလျှော်ပြီးချောင်းအောင်လုပ်ဖို့အချိန်တော်လေးယူရရဆိုရင်တစ်စပင်ရဲ့ပေါ်ရံလွှာလေးကိုပဲလျှော်ပေးလို့ရပါတယ်တကယ်လို့တင်ရရှိအတိစပင်ပုံစံမျိုးထားရဆိုရင်လည်းရှေ့စပင်လေးကိုပုံချနိုင်ဖို့အတွက်အဲ့နေရာတစ်ဝိုက်ပဲလျှော်ပေးလို့ရပါတယ်ဒါဆိုရင်စပင်လည်းအနေနဲ့တန့်ရှင်းသွားပြီဖြစ်လို့ခေါင်းမလျှော်ရသေးဘူးဆိုပြီးကိုယ့်ကိုယုံကြည်မှုညော့နေနေရမျိုးလည်းမဖြစ်စေတော့ပါဘူးနောက်ထပ်နည်းလမ်းကစစ်ဆန်ပြီးကြက်လိုက်ပါဒီချက်ကလည်းလွယ်ကူပြီးတော့ထိရောက်ပါတယ်။တစ္ဆေပင်ညက်ပတ်နေလားခေါင်းမလျှော်ရသေးဘူးလားဆိုတာအခြားလူတွေသတိမထားမိအောင်တစ္ဆေမီချစ်လိုက်အောင်ပါပဲ။တစ္ဆေမီကိုနည်းနည်းပွားရအောင်လေးဖြစ်အောင်ချစ်ပါ။တစ္ဆေမီချစ်ထားတဲ့အတွက်စပင်စတိုင်းကလည်းအမြင့်ဆန်းနေပြီးတော့တင့်ုံပို့ပြီးအောင်လှပနေစေပါတယ်။နောက်ဆုံးချက်ကတော့စပင်ခွဲကြောင်ပြောင်းလိုက်ပါ။တစ္ဆေပင်ကအရင်တုန်းကဘယ်ဘက်ခွဲနေကြဆိုရင်အခုခါမှာတော့ညာဘက်ပြောင်းခွဲလိုက်ပါ။ဒါဆိုရင်တင်ညက်ပတ်နေရလို့ထင်တဲ့စပင်တွေကိုအုပ်သွားနိုင်ပါလိမ့်မယ်။ဒီနည်းလမ်းနဲ့လေခေါင်းမလျှော်ရသေးတဲ့စပင်ကိုအမြင်တည်တည်အောင်ပြင်ဆင်သွားနိုင်ပါတယ်။ဒီလိုအလားပါရေးရာကြံဉာဏ်တွေကိုဖစီတပီကနေအမြဲတင်ဆက်ပေးနေတယ်လို့ကျမရဲ့ဗဟုသုတတွေစိတ်ဝင်စားဖွယ်အကြောင်းအရာတွေကိုလည်းမယုံနိုင်အောင်တင်ဆက်ပေးနေတာဖြစ်လို့ဖစီတပီကိုစောင့်ကြည့်အားပေးဖို့အမိနဲ့နော်။